ဆိုတော့ဘုဒ္ဓဆင်းပြန်လိုက်ပြီဆိုတာအဲ့ဒီမှာလာတဲ့ဘုရားတွေမစား
ဒီနေရာမှာဒီဘေးသုံးပါးလို့ပြောရင်ဒီ
ဒီထားရှိတယ်ဆိုတိတ်ယူစနာကျေ
啊，像对优生呐，这一系列银行里头有主要钱的哦，伟大的利率，我不跟我们要了，要了来看嘛，伟大的银行系列人生里面哪里的，年少的呀，幸福，银行里的这块干啊，真啊，都够着了，你们伟大了个，就不是那里面嘛，对吧？白天没有晚上干嘛的发财个，不说家里面嘛，喏，一来我身边了，对吧？不说的，那个钱嘛，啊，人生里面的呀，着了。云南那边，那边的那边的，我新疆那边的，他们就是有，比如年少的呀，那个啊是公公带的，还是妈妈带的？年少的呀是为了人家干的排骨，先吃了米出来呢，一鸡爪子，母鸡爪子，爪子来的是妈妈，那为了人家妈妈心里来说，有的人也不给奶奶，娘一大一，有的娘一等于啊，别的说，那里母鸡爪子来的是妈，那里母鸡吃。你老板那里都有牛吧或者鸡多，那样的你去那边，那里没有的住家的，阿龙哥叔叔当保姆，啊啦，叔叔姐的如果叔叔的，那叔爸爸家里有路的来接死你啦，去的对，我哎嘛，我也看见那路的家，叔叔的，我也不叔姐那路的家，不叔叔姑姑的，啊啦，你的地方的人家，啊不搞的那牛多的，啊不那里的不稀多的。伟大的毕业被妈妈批来说，你不如先接单身。单身的有你们干部，伟大的毕业要不银行业干的比较多的是，人啊老婆的是包女生。就这样子的，假设就话呢，伟大的银行业不要过啊，马女生啊，银行业干的女生啊，为的是老婆超女生啊。毕竟，那银行业干干的伟大的毕业要过属于包女生啊。都有生产系列，两万一流的，你那伟大的地方系列，那是为民大力量的必要。你们政府三边都过来，处处恰恰不说，是先给必要。北边大家明天那啥的，都有生产，第一在马来嘛，看那季节上不说价。你说培养是做哪里说的个？伟大的地方不为别的，那个不那个本土的地方修的，那本土的系列的是嘛？比亚也比亚罗德马里罗比亚罗能巴也没有也比亚德马里比亚罗也说比亚拉布亚的不那就是你少那的那你少那的是的那边马里那边少那的那边的苏马里高林那沙西里那边马里亚的那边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 马里亚也说比亚不明的家记得的就是那里那边马里不记得那边马里差那不也的那就是了苏马里不明嘛就不明的ลูกเรียนมาเลยมาปูเวนไหนมาเรียนเนี่ยมาที่เดี๋ยวสุดชั่วที่กูเนี่ยมาลูกเรียนแต่ไหนมาปูเวนเนี่ยมาลูกเรียนเคลาดิสุดเนี่ยอันนี้ลูกก็ลูกเรียนมาที่เดี๋ยวมาลูกเรียนลูกว่าจ้ามาลูกเรียนลูกว่าเนี่ยอันนี้เป็นสิ่งสังเกตไม่หมดสิ่งเนาะมีโยคะมีดีเนี่ยสิจ้าเอออันนี้เช่นมาเช่นเดียวกับไอ้ยาเรียนดีเนี่ยโยคะมีดีเนี่ยดีนานเช่นนี้เลยน้องสังเกตมวยเรียนมาดีเนี่ยใช่สังเกตไหมแล้วเขาไปดินันนี่มาพิจารณาผู้ชายเราบริยาเลยว่าเขาไปดินันนี่จะไปไหมไอ้ยาเลยมันมันท่านันเนี่ยยกอาภินิเรศลุ่มสีเลยดีเนาะเนี่ยสอบไปยากาตู้เย็นน้ำบานน้ำปลาเลยลุ่มสีเลยดีเราอันนั้นดาวดูดีเรดน่าตกไปจบตีบีตีบีเราชะตาเนี่ยนะดีเรดน่าตกไปจบวิตาลีดีสอดได้ต้องเจตายังไงเนาะไอ้เราจะเอาไปสวยเลยวิตาลีดีน้ำขันละไม่จางเลยจะวิมีนุเพียวเสียเลยง่ายสิเราเวลาเรียนดีกระจายตรงแต่การทายการทายได้ช่วยดีเช่นอาณาจักรดีอะไรดีเนสอบียาใช้งานดีดอกดีดีบริการตรงนี้ดอกในยูเนาะในยูนี่แหละค่ะเนสอบียาเลยดีเนียมาเนสอบียาเลยดีเนียมามูลาประเด็นตรงไหนอะไรเนียมาเลสุกิมีเนียผู้ชมท่านผู้ชมเช่นอาณาจักรเนสอบียาใช้งานดีดอกไปยี่ดอกในยูเนี่ยไปเลยบริการตรงนี้ดอกสอบียาเยอะนะญาติเองนะท่านญาติเองนะแต่ที่ว่ากงเจสุเดียวอ่ะกงเจสุอายุมีเทศสารสวาดีมันโดนเทศสารกาจาแล้วแต่ว่าเช่นต่างวันสิกาเลยรับประทานตัวเองในกาจามีงานตัวตรงมาจาแล้วแต่สิ่งที่เช่นไรนั้นเนี่ยจริงจริงป่าวเลยเรื่องนั้นตัวมาจาอีกหลุดออกมาอีกหลุดออกมาอย่างมีเด็กเชื่อมาที่ญาติเองกูที่ญาติเองกูแต่ญาติเองกูอันนั้นสูบีหรออีมันโดนเทศสารกาจาแล้ว
တ္တဝါများချမ်းသာပါစေသစ္စာဆိုယုံ၎င်းရှေနာနာသည်မြတ်စွာဘုရားရဲ့တပိတ်တော်တပိတ်တော်မှာညတပိတ်တော်လည်းမှာရေအပြည့်ကိုစောင်းဆိုတာပရိယေလူခေခေါ်တာပေါ့ပြီးရင်ဘာလုပ်လဲဆိုရင်မြတ်စွာဘုရားရဲ့ဘုံကျေးဇူးတွေနဲ့ဘိုးဘမြတ်စွာဘုရားရဲ့ဘုံကျေးဇူးကိုဆိုရဲတာမှာအလောင်းတော်ဘဝသူ့မိတာရှင်စိတ်ဘဝဖိကဆုပတ်တဲ့အချိန်ကနေစခဲ့ပြီးတော့ဒီဖရာဖြစ်တော်မူတဲ့အချိန်မြတ်စွာဘုရားရဲ့ဘုံလေးကိုအရင်ဆုံးအာရုံပြုဒုက္ခစကားနဲ့ပြောရင်ဒါဗုဒ္ဓရုပ်တည်းဖရာရဲ့ဘုံကိုအာရုံပြုတယ်ပြုပြီးတဲ့အချိန်မှာမြတ်စွာဘုရားရဲ့ဘုံမြတ်စွာဘုရားကိုကြည်ညိုလေးစားတဲ့ဒီပီတိကိုအာရုံပြုပြီးတော့မှဝေသတိဒီတိုင်းတော့တဲ့အတွင်းထဲမှာအခုမြတ်စွာဘုရားသင်လိုက်တဲ့ရတနာတော်ပြေတော်ညသုံးရံကာလပတ်လုံးဆိုညသုံးရံကာလပတ်လုံးဆိုမနေ့ကပြခဲ့တဲ့ဘက်ကသင်ပြီးသွားပြီညသုံးရံဆိုတာည6နာရီကနေပြီးတော့မနေ့6နာရီဒေဝီနဲ့အချိန်ကနေနေထွက်တဲ့အချိန်ဒီဟဲ့လားဒီည7နာရီကို3ပိုင်းပိုင်းလိုက်တော့ညဥယံည6နာရီကညနေ6နာရီကနေ10နာရီညလေယံည10နာရီကနေမနေ့2နာရီဘိုးတော်ယံမနေ့2နာရီကနေပြီးတော့6နာရီခန့်ညသုံးရံကာလပတ်လုံးမပြတ်ရွတ်ဖတ်တော်မူတယ်ဘသူလည်းရှန်နန္ဒာတရားလေးအဲ့ဒီလိုပြုပြီးတဲ့အခါမှာဗဇက်ကလည်းတစ္ဆာပြုပြီးတိုင်းမြတ်စွာဘုရားရဲ့ယတပိတ်တော်ကကရေနဲ့ပက်ပြန်တယ်ဆိုတော့ပရိယေပြန်တာပေါ့ဒါကြောင့်အဲ့ဒီပရိယေလောက်တာလေဟလာပရိယေနဲ့ပတ်သက်ပြီးတော့ဟလာအနေနဲ့ရောပက်ပြန်တာဒီမေဖြစ်သေးတာမြတ်စွာဘုရားဆံလက်ချက်သေးတာတချို့ကလည်းမရိတ်ဆိုတာအရေးမကြီးဘူးအထံတို့ဝိဓမာတို့ဝိပဿနာတို့ကအရေးကြီးတယ်ပြောကြတယ်။ပရိတ်လည်းလိုအပ်လားမလိုအပ်ဘူးလား။ပရိတ်ဆိုတာဖရဲရဲ့တရားကိုသင်ယူနေကြတဲ့လူတွေမှာခုလိုအနောက်ရှေ့အမြဲတမ်းပေါ်လာရင်ဟလာအကာဝယ်အကာစီဖြစ်အောင်မြတ်စွာဘုရားရဲ့အာနာရောအစွမ်းနေနဲ့ဒါညွှန်ကြားထားတာဖြစ်တဲ့အတွက်ကြောင့်ပရိတ်ဆိုတာဖရာရှင်လက်ထက်သေးကဖရာကိုယ်တိုင်ကဖြစ်ပြုလာမပြုလားဒါတာတကားတစ်ခု။အဲကြောင့်ရှေ့အနန္တာကြီးဒီတော့ရကလပ်ပတ်လုံးဟလာဒီရတနာတို့ဘေးကိုရုပ်ဖတ်ပြီးတဲ့အခါမှာပရိယေတွေနဲ့ဖြတ်ပက်တဲ့အခါမှာဝေဒာရီဒီမှာရှိတဲ့လူအများတွေအကုန်လုံးဒီယောဂါလေးပြင်ဆင်ပြီးတော့ဘလူတရေတွေအကုန်လုံးကလည်းအားလုံးအဝေးကိုဖြတ်ပြေးသွားကြတယ်အဲ့ဒီအချိန်ကြတဲ့အချိန်မှာမြတ်စွာဘုရားကဝေဒာရီတောက်ယောဂါလေးဖြတ်သွားပြီးတော့တော့ကောက်ပဲနေတဲ့နေရာလေးဘိုးရီတွေရွာပြီးသူတွေတဲ့ကြောင့်အကုန်လုံးကလည်းလမ်းဆန်းလာတယ်အဲ့ဒီအချိန်မှာဝေဒာရီဒီလက်စီအာရာကြီးကျယ်စွာသောကုသိုလ်သက်ကာယကိုခံယူပြီးတော့ဝေဒာလီပီရဲ့အလေမှာအဲ့ဒါတင့်တယ်စွာစောက်တော့ကြတဲ့မန္တကြီးမှာဖရာအလေမှာခံပြီးတော့ရဟတ်တရားကိုဝဝိုင်းပြီးတော့ရှင်အနန္ဒမချေမြတ်ကနေပြီးတော့ဝေဒာလီပီလိုသိမ်းကျုံပြီးတော့ပဲ့လေသွားတာဘာလဲသွားတာမဟုတ်ဘူး။သွားပြီးတဲ့အခါမှာအဆောက်အအုံရန်လာပြီးတော့မြတ်စွာဘုရားဆံပြန်လာပြီးတော့ရှင်မယားဒီတော့ဒီကိစ္စတွေအကုန်ပြီးခဲ့ပါပြီဆိုတော့မှမြတ်စွာဘုရားဒီလိုဝိတာရီဒီမှာတနည်းရတယ်ဆို9ရက်ပတ်လုံးရှင်ရဏနာကိုတင် जा ပေးလိုက်တယ်ရတနာတော့ကိုပြန်ပြီးတော့အတိတ်ပဲနဲ့တော့ပြန်ပြီးတော့ဟောကြားတဲ့အခါမှာအားလုံးဒီယောဂအန္တရာယ်တွေလည်းကင်းတယ်နောက်အစာရေစာရေလည်းဖြစ်ပြိုးတယ်အဲ့ဒီလိုဖြစ်ပြီးတော့အားလုံးပေါ့အဲ့ဒီဝိတာရီဒီလူကြီးသားတွေရောလက်ပြန်မာတွေရောဘယ်တော့အတိုင်းကြာလဲဆို8,400ပုံတော့လူတွေရောလက်တွေရောမြန်မာတွေရောတက်တော်ပါလေတရားအကျိုးကိုရရှိခဲ့ပါတယ်။အဲတော့ဝေဒာလီရရှိသူကြီးရနေပြီးတော့ဂိင္ဃာမြင့်ကြီးငါယူစဏာငါရဲ့အီးဂိင္ဃာမြင့်ကတေယူစဏာဂိင္ဃာမြင့်ကနေပြီးတော့ဝေဒာလီဒီဒီ၃ယူစဏာ၃ရဲ့ခီးဆိုတော့အာလောကောမြတ်စွာဘုရားဒီဒီနေရာမှာခီးအနေနဲ့တွားခဲ့ကြုံမှာကြတော့၉ယူစဏာအဲ့ဒါ၉ရဲ့တွားခဲ့ရတယ်။ဤဟိုဘက်ရောက်တော့လေဝေဒာလီဒီမှာ၇ရဲ့လုံးလုံးတရားတွေဟောကြားခဲ့တယ်။အဲ့တော့မပြောလို့ဆိုမယ်နည်းနည်းလေးထူကြပြောဝေဒာရီဒီမှာလိစ္ဆဝီမင်းဆိုဖြစ်တာလိစ္ဆဝီဆိုတဲ့အတိတ်ပဲကအသားကြီးပါတာသူ့ရဲ့ခန္ဓာကိုယ်ကကြီးလင်လို့အတွင်းမှာရှိတဲ့ကလေးစားတွေကပေါက်နေတာအဲ့ဒီဖြစ်လာရတဲ့အပိုင်းကိုလိစ္ဆဝီဆိုတာလိစ္ဆဝီဆိုတာစကလုံးတွေလိစ္ဆဝီဆိုတာအသားကြီးပါလာနေတဲ့အသားကြီးရှိတဲ့ပုံကိုယ်ကိုလိစ္ဆဝီလို့ခေါ်တယ်အဲ့ဒီဖြစ်လာဘူးကဘာရမတိဒီမှာရှိတဲ့ပြည့်စုံမင်းကြီးကပြည့်စုံမင်းကြီးရဲ့နေပြန်။အဲ့ဒီတော့အခါမှာမိဖွာမိဖွာတဲ့အချိန်မှာအသားကိုနဲ့တော့အသားကိုကြည့်ပြီး sorry ဘောအသားကိုကြည့်ပြီးဖွာလိုက်
အရင်ကနေမရင်မင်းရဲ့အကောင်ကြီးဖြစ်ပြီးတော့မွေးပွားတဲ့အချိန်မှာပုံမြင့်လာပြီးတော့မွေးလိုက်တဲ့အချိန်မှာလူမမွေးပဲနဲ့အသားလုံးကြီးမွေးတဲ့ဆိုတဲ့အတွက်ကြောင့်ရှက်ရှက်တာနဲ့တစ်ခါလေမလုပ်လဲဆိုအဲ့ဒီအသားလုံးကြီးကိုပိုးတဲ့မှာထည့်ထည့်ပြီးတဲ့အခါမှာအပေါ်ကနေပုံပုံပြီးတဲ့အခါမှာအဲ့ဒီပိုးကြီးကိုဟလာမင်းတဲ့စိတ်ဖြတ်ပြီးတော့ဒီအသားလုံးကြီးကိုဒီဘာနဲ့ဒီမင်းကြီးရဲ့အာမြဖြစ်ကြပြီဆိုတော့ကြီးတယ်ပြောလိုက်အဲ့လိုပြောလိုက်တာရင်းကမြေကမ်းမှာရှိတဲ့ဟလာတရားတွေအထုံနေတဲ့ရတရင်းတို့ကညောင်တွေ့တယ်မှာအိုးတွေ့တယ်မှာအိုးစိန်လိုက်စိန်လိုက်တဲ့အချိန်မှာအိုးတွေကိုကြည့်လိုက်တော့အသားလုံးကြီးအသားလုံးကြီးတွေနဲ့အဲ့ဒီကောကမင်းရဲ့စိတ်ခတ်တာဘာရဟတိကြီးရှိမင်းကြီးရဲ့ပါမြာဖြစ်သားလို့ဖြစ်တယ်လို့သားလို့အသားလို့ဖြစ်သားလို့ဖြစ်တယ်လို့ကြီးလိုက်တယ်ကြီးလိုက်တာကိုကြည့်ပြီးတော့ဒါဒီရိုးရိုးတက်မြန်အောင်ပုံဖို့မင်းရဲ့ကိုေးတွေပါနေတယ်ဆိုတော့ဒီအသားလုံးကိုသိချင်ပါတော့ထားလိုက်ရင်အဲ့ဒီအသားလုံးကိုအချိန်တစ်ခုရောက်လာတဲ့အခါအခုပွဲသွားနှစ်ခုပွဲသွားပြီးတဲ့အချိန်မှာနောက်တစ်ခေတ်ပြင်ချင်းခင်မှငါပြန်အဲ့တော့ဆိုလိုတာဘိဓမ္မာသင်ထားတဲ့သူဆိုရင်သူဒီအသားလုံးအစ်စ်ဆိုတော့ဒီနေရာမှာကျွန်တော်တို့လူရည်လို့ဖြစ်ဖို့ဆိုရင်ကလလရည်ချင်းခုနှစ်ရက်ပြီးအမြုပ်ခုနှစ်ရက်ပြီးအစာရည်ခဲဝေးခဲလေးခုနှစ်ရက်ဆိုင်ကဲကိုင်းကလေးပြီပါခမန်ကိုလာတဲ့အဆိုင်ကဲကိုရေးပြီတာတဲ့ဆိုတဲ့အတွက်ဟလာတာတဲ့ကခုနည်းကလာရဲ့ခြေခုနည်းအမြုပ်ခုနည်းအဆိုင်ကဲခုနည်းတာတဲ့ခုနည်းဆိုတော့အဲ့ဒီနေရာလောက်ပါပဲဟိုကရင့်ပြီးတော့ငွေပြန်ခံဖြစ်သွားညစ်သွားတဲ့ဆိုတော့သူ့ရဲ့အနေထားကြာတာပေါ့ကဘာတေကတက်တာဖြစ်စင်နေတော့မကြည့်သူကအသားတဲ့အစင်တော့ငွေလိုက်အဲ့တာတဲ့ခုနည်းပြီးတော့ဘာလာဖြစ်မှာကမ္မနာရဖြစ်တာမှဆိုတော့အဲ့ဒီသားတစ်ကလေးခေါင်းနေရလက်နှက်ထဲနေရခြေောက်ထဲနေရကိုနားမထွက်တာအဲ့ဒါကမ္မနာရခွန်ကြီးအဲ့ဒီပုံစံမျိုးအပြည့်မှကျမှတ်တယ်ဖြစ်တဲ့အချိန်မှာအဲ့ဒီသားတစ်ကတစ်ခုဝဲသွားဝဲသွားပြီးတော့ကခေါင်းနေရလက်နှက်ထဲနေရခြေောက်ထဲနေရဖြစ်တယ်အဲ့ဒီကနေပြီးတော့ကမ္မရစ်မှာ35ရက်ကကျွန်တော်တို့တည်တဲ့ဖြစ်စဉ်တိုင်းဒီအချက်ကိုပြောတာပေါ့နော်ဖြစ်စဉ်အတိုင်းအဲ့ဒါခေါင်းနေကြီးသားကလက်နှက်ထဲနေရကခြေောက်ထဲဒါကဖြစ်ဖြစ်လာပြီးတော့မှနောက်ဆုံးမျက်စိကြီးနားကြီးနှာခေါင်းကြီးရှားကြီးကိုကြီးတွေဖြစ်လာတော့အဲ့ဒီလာပြီးတစ်ခုသားတစ်ခုကနေဖြစ်လာတာကမျိုးသားနောက်တစ်ခုကကျတော့မျိုးသမီးအဲဒါပေမဲ့အဲ့ဒီကလေးနှစ်ယောက်စလုံးကြီးယောက်ျားလေးနဲ့မိန်းကလေးကြီးအသားကြီးကအင်တန်ပါလာနေတဲ့ဒီကသူ့ကိုကြည့်လို့ရှိရင်ထောက်ထွေးပြီးမိတာအဲ့တော့ဒီရဒီမာရန်ဒီကြီးရှိမိန်းကြီးရဲ့သားနဲ့သမီးပဲအဲ့တော့ဒီရတဲ့ကြီးကဝေးထားဝေးထားတော့ကလေးတွေကအရွယ်ရောက်ကြတော့ငစားဟိုကလေးတွေကကလေးတွေကဘာဝတခြားကလေးတွေရဲ့ရတဲ့ကြီးတွေတုံးတဲ့နေရာမှာရှိတဲ့ရွာနီးနားကကလေးတွေနဲ့ငစားကြတယ်အဲ့ကလေးတွေကနေပြီးတော့ကလေးတွေကအဲ့ဒီလက်စပီဒီဒီလက်စပီလို့ခေါ်တယ်အဲ့ဒီကလေးတွေရောက်နေကြစားအဲ့ကလေးတွေကမင်းရဲ့ကိုယ်လေးဆိုတော့အားရှိကြတယ်တော့သူတို့ကပြန်ပြီးကစားလိုက်နာကျင်နေကြတော့မိုးယိုသွားကြတယ်ကအမေရိကဒီကလေးတွေကအဖေလည်းမသိအမေလည်းမသိကြာဒီကလေးတွေကိုဖေရှာမှာအပေါင်းတွေမလုပ်နေဘူးအပေါင်းတွေမလုပ်နေဆိုဖေရှာသွားလိုက်တာဒီကလေးတွေရောက်တာသူတို့ကအပေါင်းနဲ့ကျေဘူးအဲ့တော့သူတို့ရှောင်ရှားဖို့နေရာလေးဝစ်စီနေတော့ဝစ်စာရှာတော့ဝစ်စီတားညောင်းမှန်းချက်လာသူ့ရဲ့အသားကြီးကပါလာလိမ့်စုံအဲ့ဒီကလေးလေးနှစ်ယောက်ကအရွယ်ရောက်လာတဲ့အချိန်ကျတော့သူတို့နှစ်ယောက်ချင်းချင်းပြန်ပေါင်းလာ။ပေါင်းနေလာပြီးတော့သူတို့ကဒီတဆင့်ဟိုကသားသမီးတွေကိုဟလာ16ဒီတိုင်တိုင်ဝေးလိုက်တဲ့အခါဆုံးတွဲဆုံးတွဲဟွာကူးတွေကိုတော့32နှစ်ယောက်ဖြစ်တာ။အဲ့ဒီကနေပြီးတော့သူတို့ကအဲ့ဒီမှာရှိကြတာနဲ့သူတို့အချင်းချင်းတိုင်းပြီးပြန်ပြီးတော့တည်ကြတယ်။ဒါကြောင့်တည်လိုက်တဲ့အချိန်မှာဝစ်စီတိုင်းဝစ်စီတိုင်းကိုခေါ်တဲ့သားကြီးပါလာလိမ့်စုံဝင်းကြီးမိသားတွေပြီးရင်တို့ကလည်းတစိတိုင်းကြီးကြီးတိချောင်းကတိုင်းပုတ်ချက်တော့ပါတယ်တို့ချင်းချင်းအဲ့ဒီလိုနေတဲ့အတွက်ကြောင့်ဝေးသားကြီးကြီးဝစ်စီတာဝေးသားကြီးကြီးလိမ့်စုံဝင်းကြီးမိသားအဲ့တို့ချင်းချင်းကလည်းအဲ့လိုဆုံးအမွားကလေးတွေကလည်းယောက်ကလေးယောက်ျားလေးနဲ့မိန်းကလေးယောက်ျားလေးနဲ့မိန်းကလေးပဲဖြစ်တော့တို့ချင်းချင်းတခါပေါက်ခဲ့ကြရင်းနဲ့တို့ရဲ့ပြည်ကြီးကဘာဖြစ်လဲအကြီးကြီးဖြစ်သွားတယ်တို့မှအုပ်ချုပ်ကြတဲ့အခါမှာမင်းတို့ဦးလည်းမဟုတ်မင်းကြီးမင်းသားတွေအကုန်လုံးဆုပြီးတော့အုပ်ချုပ်ကြအဲ့ဒါကြောင့်မို့ဒီနေရာမှာဝေသားလေးကြီးမှာလက်စုံရင်းမင်းကြီးမင်းသားတို့ဒီ
ตู้เย็นออกสู่ได้ไหมพูดถึงเยอะมากที่มันออกสารอยู่บนสารอยู่เลยแต่หนูออกชุดใจตู้เย็นนอกจากน้ำมันจะมีรู้สึกได้เยอะแยะแต่ยังใช้ติดจุดนี้ที่มาลงมหาบุตรมหาบุตรมาเจอสโรชินที่พิธีการเสียรอดยาไม่ควรเสียรอดยาอีกต่อไปมหาบุตรคนนั้นอะไรจะมาเยี่ยนนักแค่ไหนเรื่องนั้นต้องมีคนที่ดีสิอะไรดีสิทำไมคุณรอเชนแค่เจนยังไม่เจอเลยน้องอ๋อเรื่องนั้นต้องที่อยากจะจำยิ่งเยอะมากสุดเลยวิธาลีกีมาแล้ววิธีใดวิธาลีกีมาเลสวีเมนิโอชกจ่ายเลสวีสปาเลียร์ดีเดียชิเมตุรุมินิเมนาริโอชกเดนิมาโมดีวิธาลีเจสีเรโคเจเนียเจสีดาซายแล้วโมดีวิธาลีเจสีซายจานาโมคามาราเย่ปนูเบย์เย่โยกาบีวีโดกุตาเบคามาเยสวาเดียวเป็นเพียงเราลูกอาจารย์เต็มใจทารีเขาทำหน้าตาแค่เราลูกแค่ผู้จับผู้เรียนทำมาจะมาลูกเรียนนั่งตรงอาจารย์มามีเฉลียวน้องทำทำไมน้องพักแค่พักแค่เดียวละเราไม่พักดีเรียนดีเรียนปามีน้องไม่เชื่อกันไม่พักดีเรียนดีเรียนที่การเรียนเช่นนั้นโอ้แล้วคุณจะมาลูกไม่ยิ่งหุ่นเต้นให้เด็กจริงน้องทำทำไมจังหวะปามีไม่รู้ยังพักจะพักฟ้าที่ยังจะมาแยกไม่เข้าใจแยกไม่เดียวละดีสิการเราไม่เชื่อยังแยกพักเราพูดดีเนี่ยมาจริงสามเดือนนั้นเสร็จเรื่องน่าตกจงนะพี่ยาวก็อายุยืนสามมาบ่าวละเราเรื่องน่าตกเลยเดียวเลยพี่ยาวก็มาลูกอายุสามนับถ้าทำไมยังแพ้ทารีกันดีดาดีเรื่องน่าตกดีประตูติดจ้าไปละเจ้าสาวประตูกูยังติดจ้าไปเลยเช่นนั้นเช่นนั้นนาดีบ้านนี้เนี่ยวิตาลีดีมาเรื่องน่าตกกูไม่ยุ่งแพ้ที่บ้านลูกเลยส่วนเจ้าสาวพี่ยาวลาวจงตู้ไม่ได้เช่นเดียวว่าที่พี่กำลังจะสอนยาเจ้าพี่ยาสูบไปเนี่ยเชิงงานในวิโรพี่ยาพี่ดอกคุณเนี่ยเชิงเนี่ยสอนพี่ยาปาร์มิโรพี่ยูอายุบิวิโรพี่ยาของวาระของเราแต่จากพี่ยาของอายุบิวิสามด้วยเลยอามันยามาเดียร์ให้เจ้าโอดูโลกากระทรวงลาบีเต้าจ่าบี
မိပြီးတော့ထွက်တယ်မဟာတက္ကရိကိုစက်ကောဟုတ်တယ်လားဝါဇူလာနေ့တင်းလာနေ့မှာတော့ထွက်တယ်ပြီးဒုက္ခရစရိယ6မြင့်ဖြစ်တယ်ကြည့်ပြီးတဲ့အခါမှာဖျားဖြစ်တယ်ဖျားဖြစ်တယ်ဆိုကဆုံလာပြီးဟုတ်လားမဟာတက္ကရိတရားတော့ကဆုံလာပြီးဘုရားနေ့မှာဖျားဖြစ်ကိုရောက်ရှိတယ်ဆိုမနက်ခံဆိုရင်ကဆုံလာအဲ့ဒါကဆုံးလာပြီပုဒ်တော်ခေကဆုံးလာပြီနေ့တိုင်းချူချချက်ကိုပြောပါဆိုရင်ဖျားဆုစပန်နေဒီမိမာမြတ်စွာဘုရားထံမှာဖျားဆုစပန်တာဒီလေသူ့မိသားရှင်သေးဘဝကနေပြီးတော့ဖျားဆုပန်နေတဲ့အချိန်ဒီလေကဆုံးလာပြီဟုတ်ပြီနော်ပြီးရင်ဟာလားဖွားမြင်တာလေကဆုံးလာပြီအောက်ကြပြီပြီးရင်ဖျားဖြစ်ကိုရောက်ရှိတာကဆုံးလာပြီပုဒ်တော်ပရိနိဗ္ဗာန်စံအားဖြင့်ကဆုံးလာပြီဒီမှာဒီကကြောင့်ကဆုံးလာပြီဒီဒီစုခွာဝိစံဤလေးတန်နဲ့ရန်ကဆုံးလာဆိုကြည့်ပါစုခွာဝိစံဤလေးတန်နဲ့ရန်ကဆုံးလာပါစုခွာနေ
ဒီလိုကစားရချမ်းမြေ့ခြင်းပြီးလို့ရှိရင်အဲဒါဝရမမြတ်စွာဘုရားသာလေး
ပရစရိယအကျင့်ကို၆မြင့်ကျင့်ပါလေ။တခြားတခြားသောတရားတွေကြာ၆မြင့်ကျင့်တဲ့တရားကိုဟလာဆယ်လကျင့်တဲ့တရားကိုဘယ်လိုပဲရှိနေ။ဟလာပွင့်တော်မူသောဘုရားရှင်ထဲမှာ၆မြင့်တိတိပြမန်းစင်းရဲဆိုတော့အကျင့်ကိုကျင့်ရပါပြီ။တမန်လူတွေမကျင့်နိုင်တော့အကျင့်ကိုကျင့်နိုင်ရင်ဖြစ်ရပါပြီ။ဘောရမမြတ်စွာဘုရားကဆုပေးမဲ့၆မြင့်တိတိကျင့်ရ။ဝဇိဝုချေချာ။နော်စကားပြောမှားသွားတာဒီလေကြံထိုက်တယ်အဲ့တော့ဘောဓမမြတ်စွာဘုရားဆိုကတ္တပမြတ်စွာဘုရားပြီးပွင့်ပေဘုရားအဲ့ဒီကတ္တပမြတ်စွာဘုရားရှင်လက်ချက်မှာကျွန်တော်တို့ရဲ့ကျေးဇူးတော်ရှင်ဘောဓမမြတ်စွာဘုရားအလောင်းတော်နောက်တစ်ခုကသူပွင့်တယ်တို့တော့အဲ့ဒီအချိန်မှာသူကဇောတိပါဠိအမည်ရှိတဲ့ပုံနာယမနယမနမျိုးရိုးမှာပုံနာဆိုတာပညာအမြတ်ချက်ပညာဉာဏ်အမြတ်ကြီးတယ်ယမနဆိုတဲ့ပုံနာကမျိုးရိုးမှန်တဲ့အမြတ်ရှိတယ်အဲ့တော့ကတ္တဗမေသောဘုရားရှင်ကရုပ္ပရစရိယအခြေကို6ရက်နဲ့ကျင့်သွားရင်ငါအလေကြဒုက္ခရဒုက္ခမို့ဒုပလစ်ကရဒုဖာပြုံးနိုင်ခဲ့တော့ခင်းရင်တော့ကရဒုစီဆိုတာအခြေကိုကရကျင့်ကျင့်တဲ့အခါမှာအဲ့ဒီလိုခင်းရင်တော့အခြေကိုဒုပလစ်ကရကိုပေါင်းလိုက်တော့အပလစ်ဆိုတဲ့အပေါင်းကိုခင်းလိုက်တော့ဒုက္ခရဒုက္ခရဆိုတော့ခရင်တော်ကြီးအကျင့်တော်စရိယပြုနိုင်ရဲ့တော်အကျင့်ကိုတမန်တွေမကျင့်နိုင်ဘူးပြုနိုင်ရဲ့တော်အကျင့်ကိုဒုက္ခစရိယအဲ့ဒီအကျင့်ကိုနာအလက်ကြာနာဖျားဖြစ်ချောင်းနဲ့ကျင့်မယ်လို့မာမာနထောင်ပြီးတော့ပြုနိုင်ဒီကတ္တဗဘုရားက6ရက်ဆိုရင်နာက6ရက်တော့ကျင့်မယ်လို့ဘုရားကတော့မန်လေးနဲ့ပြောလိုက်အဲ့ဒါလေးကြောင့်ဝတ်ကျွေးကိုယ်လုံးတည်းများပြောလိုက်တဲ့စကားမှန်တယ်များဝစီကံကာယကံမှုကိုနဲ့လုပ်တာဝစီကံမှုနှုတ်နဲ့ပြောတာမနောကံမှုစိတ်နဲ့တွေးတဲ့အချိန်မှာဖျားဖြစ်တဲ့ပုဂ္ဂိုလ်ကဖျားဖြစ်နေတဲ့ပုဂ္ဂိုလ်ကိုဝစီနဲ့ဆော်ထားတယ်မာနနဲ့မှားတတ်တယ်အဲ့တော့ဖျားလောင်းလို့ရည်လေအဲ့ဒီဝေကျွေခံလာမှခံရသူဖျားဖြစ်တဲ့အချိန်တကယ်အမှားလန်းလို့ကျင့်ပြုတ်ခဲ့တဲ့ကျင့်မာရီနေတော့လမ်းကြီးအတ္တကိလမထပေါ်တယ်ခန္ဓာကိုယ်ကိုနှိမ့်ဆက်မြင်ပန်းတော့အကြည့်အကျိုးလည်းမရှိဘဲနဲ့နှိမ့်ဆက်နေတဲ့ခြင်းကိုမာမာရွရွနဲ့ကျွန်တော်တို့ရဲ့ဆရာမြတ်စွာဘုရားက6နှစ်တည်းကျင့်ရရှာတယ်ဟုတ်ပြီဒါကြောင့်ဘုရားအကြောင်းတော်လည်းအကြောင်းတော်လည်းရုပ္ပရစရိယအကြည့်ကျင့်စမ်းနေရတယ်သို့တော့ကျွန်တော်တို့ဘောဓမမြတ်စွာဘုရား6နှစ်တည်းမာမာရွရွကျင့်ရမှားသွားတာကိုလည်းမှားသွားမှပြီသွားတယ်ပဲအမှန်လမ်းကိုပြန်သွားတာ business မှာပြိပယ်အကျင့်အဲ့တော့တရားဥပဒေဆက်ကြတဲ့အခြေအနေပြီးရင်ဒီမမိတ်ဆွေကိုသင်ပေးဦးမယ်ဟုတ်ပြီနော်အဲ့ဒါမဲ့ဆက်ကြလဲမှာအနှစ်တွေအများကြီးပါတယ်ဒီမဆက်ကကိုဋ္ဌနာကုတ်တန်ဆိုတော့သူလည်းပဲထဲပါကုတ်တန်တရားလည်းပါဒါကြောင့်အဘိဓမ္မာလည်းသင်ရမယ်ကုတ်တန်တရားလည်းသင်ရမယ်အဘိဓမ္မာသင်ပြီးတော့ငါတို့ကအဘိဓမ္မာသင်တာအစဉ်မြင်ဆုံးပညာကြီးကုတ်တန်အလက်သားလို့မဆိုပါနဲ့တချို့ကအဘိဓမ္မာတက်ပြီးတော့မာနတွေတက်နေတယ်လူတွေလောကအများကြီးအဘိဓမ္မာတက်တာသူကအဘိဓမ္မာမတက်ဘူးအဘိဓမ္မာလည်းတက်တယ်သုံးတန်တရားလည်းတက်တယ်ဟုတ်လားစိတ်ထဲမှာညစ်ကြေးတွေဖြစ်လာပြီးစိတ်ကပူကောင်းပိုင်းသုံးတန်တရားများများလာတယ်ဉာဏ်ရင်ချက်ချင်းအဘိဓမ္မာပြင်ရတာမကျူတော့စိတ်တဲ့စိတ်တွေကြီးငင်ဖို့ရောအရင်မကြည့်ဘူးလားပညာဉာဏ်တက်ဖို့ရောကြီးတယ်လို့ပိလပိုင်းဆိုင်ရာပိလပိုင်းဆိုင်ရာလေးလည်းလို့လေပိလပိုင်းဆိုင်ရာဝိနည်းသမာဓိပိုင်းဆိုင်ရာသုံးတန်ပညာပိုင်းဆိုင်ရာအဘိဓမ္မာဒီရောတော့ကြံရောပြီးတော့ဗိဒကတ်သုံးဖို့ကိုဒီဖေရမလို့ရပဲပြောလို့လေလို့လို့ပြောတာဒါကြောင့်တိတိကဖေရဟောတရားမှန်တယ်ကြတလုံးပဲကြံအောင်ပြအောင်စူးစမ်းနိုင်ချောင်းလားမကောင်းပါစူးစမ်းပြရရှိနိုင်ပါစေလို့ဓမ္မမိတ်ဆွေများရှိရဟုတ်ပြီလားဒါကြောင့်ခဏခဏပြောရဲထိုင်ဝမ်ဓမ္မမိတ်ဆွေကိုဘုက္ကချီလို့တရားဓမ္မရတနာတွေကဓမ္မမိတ်ဆွေတို့စီအရောက်လာနေတာဟုတ်လားလာနေရရဲ့တဲ့ဒီတရားကိုလက်မခံနိုင်ဘူးမသိယူနိုင်ဓမ္မမိတ်ဆွေတို့လောက်မိုက်တော့ဘောပါတယ်ရန်သူဝိုင်းချထိုးယောက်ျားသည်ပြေးသွားဖို့ရန်လက်မောက်ပါပြီးအင်းမထွက်လမ်းထွက်မဟုတ်ချင်ဟုတ်လားရန်သူတွေဝိုင်းချတဲ့ယောက်ျားအတွက်လမ်းကြီးရှိနေတာရဲ့အဲ့ဒီယောက်ျားသည်လမ်းကြီးကိုမပြေးရင်တော့လမ်းမှာပြေးဖို့မရှိဘူးမစင်လူရင်အေးမြကြီးကြီးရေစင်ရှိတဲ့အစိမ့်ရဲ့ကြီးထွက်ဖို့ဒီမှာမစင်လူတွေပေနေတဲ့အချိန်မှာစေးဖို့အေးမြကြီးကြီးနဲ့ရေရှိနေတာရဲ့အဲ့ဒီလူကအလုခံပြီးတော့အနံခံပြီးတော့ရေကိုမစေးရင်ရေမှာပြည့်မရှိဘူးလေ။ဟုတ်ကဲ့လားအခုဓမ္မမိတ်ဆွေတို့
မစင်လူနေဆိုရဲကိလေသာအငြင်းကြီးတွေလူနေတယ်ကျမတို့အတွက်ဒီကိလေသာအငြင်းကြီးကိုစေချောရာဓမ္မရေးစင်းနေရှိနေပါရဲ့နဲ့ကိုယ့်အငြင်းကြီးကိုကိုမစင်းရင်ဓမ္မဆိုတဲ့တရားတွေအဖြစ်ရှိမှာမဟုတ်ဘူးသဘောပါပဲဒါကြောင့်ဘုရားမင်းရှင်တို့မသိတာတွေသိအောင်သင်နေတာပေါ့သင်ပြီးရင်နောက်ပြီးပြီးဆိုပြီးတော့ထောက်လို့ဘာဟုတ်သိပြီးသမျှကိုကြည့်ရအောင်အဲ့ဒီထောက်မယ်ဆိုတဲ့မာနတွေတရားတော်ကတရားဆိုတာပေးရမှာထောင်လာတဲ့မလက်လေးချိုးချာနေဝတ်ဝါဟုတ်ကဲ့တော့မမာနာကိုဒါတော့စားနေဝါတော့စားနေဒါကိုချိုးပြရကိုယ့်ရဲ့ကြီးတဲ့လူဆိုရင်ယိုတိလေးကိုဝင်မလေးနဲ့ကိုယ့်ရဲ့ငယ်တဲ့လူနဲ့နှိမ့်ချဖို့ဝင်မလေးနဲ့အဲ့ဒါမင်္ဂလာပဲတည်ပြီးသွားတယ်ဒါကြောင့်ဒီတရားတွေမသိတာမသိလို့သိတာသိခြင်းသိရမယ်ဆိုသိတဲ့အတ္တကဝီဒီလေးနေနေဟုတ်တယ်မင်းတင်တဲ့အမိဓမ္မာလည်းတင်တဲ့လူတွေဖြစ်တဲ့အတွက်ကြောင့်လူတီလာပိုက်ဆံရလည်းသင်ရမယ်လူဖြစ်တဲ့အတွက်ယဟန်တော်ရဲ့ဝိနည်းသင်ချောင်းလို့မဟုတ်ယဟန်တော်တွေနဲ့လည်းကျွန်တော်တို့ကဆက်ဆံနေရယဟန်တော်တွေခြေသိမ်းထားတဲ့ဝိနည်းကိုလည်းသင်ဖို့မလိုဘူးလားသင်ထားမှာကိုယ့်ရဲ့အပြုတ်အပြောအဆိုလို့ယဟန်တော်များအတွက်အပြစ်မဖြစ်အောင်ကိုယ့်ရဲ့ဆရာယဟန်များမြတ်စွာဘုရားကိုစာတည်တရားတွေဉာဏ်ချောင်းနေမယ်ဆရာတော်တန်ခါတော်တွေမှာအပြစ်မဖြစ်တော့ကိုယ့်ရဲ့အပြုတ်ပြောဆိုဒီပြုမြင်နေလေလေယဟန်တော်များဆောင်းလို့ရမယ်ဝီနီးပိုင်းရောမသိအောင်လားအဲကြောင့်ယဟန်တော်တွေကိုကျမတို့ကဝတ္ထုအဲ့ဒါငွေတွေကိုကပ်ပြီးလက်ချေကိုမလို့အောင်အမျိုးသမီးများဆိုယဟန်တော်များရဲ့ကိုယ်ကာယကိုခြေတော့ပဲဖြစ်ဖြစ်မထိအောင်ယဟန်တော်များရဲ့တမိုးတည်ရန်လည်းမမထိအောင်အမျိုးသမီးများတမိုးတည်ရန်လည်းဆိုရဲပြခုခေတ်ထိုင်ဝမ်တို့ဘာလို့ဆိုရင်ကျောင်းဝင်ပါလေရှာလူတွေရဲ့အိမ်အပေါ်ချက်ချင်းမှာပဲကျောင်းတွေထားတယ်ကျွန်တော်တို့လာလို့လည်းတွေ့ရတယ်အဒီနေရာမှာမရှိတော့အဲ့ဒါဆိုရင်အဲ့ဒီအမိုးကတမိုးတွေပဲဒီတမိုးရဲ့အောက်မှာအပေါ်ဆုံးတန်းမှာရဟန်းတော်များတရင်သုံးနေတာအောက်ချက်မှာအမျိုးသမီးတွေရှိနေတယ်ဆိုရင်မအပ်ဘူးလက်အိတ်ရောက်မချင်းရောက်ဒီဝီနီးကိုလည်းခြုံတဲ့ပုံကဘုတ်တော့ချင်တာကျွန်တော်တို့ရဲ့ကျေးဇူးတော်ရှင်ဟောက်ဆရာတော်ဘုရားကြီးဆိုဝီနီးမှာအိမ်မတန်ဝီနီးစားတယ်ပုံဆရာတော်ဘုရားကြီးနေထိုင်မကောင်းဖြစ်တယ်ကျမအရေးချက်စိတ်ကိုတက်ရတယ်။စိတ်ကိုတက်ရတဲ့အခါမှာဆရာတော်ဘုရားကြီးကညံ့ညံ့ကြည့်။ဂရီမောမှာဖျောက်ဖို့ပြီ။ဒီလည်းပဲတော့လဲလို့ရမအိတ်ညာအိတ်မပြောသွားညာ။အိတ်မပြောအောင်ဖျက်ပစ်ချက်ပို့ထား။ဖြစ်လို့လဲဆေးရုံဆေးရုံရဲ့အမိုးအောင်ဆရာဝန်မတွေနတ်စမဆေးရုံတက်နေတဲ့အမျိုးသမီးတွေကာမတွေရှိလာမကြည့်ဘူး။အဲ့တော့ဆရာတော်ဘုရားကြီးကစီဝါနေပြီးတော့ခုကပေးပြီးတော့အဲ့ဒါအနာယူပုံလိုတဲ့အခါမှာတရားတော်မတွေရဲ့အိမ်တော်မှဆရာတော်ဘုရားကြီးကိုတရင်သုံးစီတမိုးတွေမဟုတ်တဲ့နောက်ထပ်အမိုးတမိုးရှိတဲ့အစာအုပ်တစ်ခုတီးကြလေးပဲလုံရင်းအိမ်လေးပဲဖြစ်ဖြစ်တိုက်အခန်းလေးပဲဖြစ်ဖြစ်ဟိုနောက်ထပ်တစ်ခုမှထားပေးမှဆရာတော်ဘုရားကြီးအဲ့တော့ဝီနီးကိုရဟန်းတော်များစောင့်နေရမယ်ဝီနီးလေတရားတော်မတွေတည်တယ်လားမတည်တယ်ညနေပဲသွားတဲ့အခါကျောင်းလေးပါတွေသွားရင်မုတ်တွေပါတွေယူသွားတဲ့ဘောဘောမိသားစုပါသွားတယ်။ရှင်ကြီးတွေပါသွားတယ်။ဆရာတော်တန်ခါတော်တွေကခုနားလေးမှာထားဆို။ကျမတို့ကမဟုတ်ဘူး။ကိုလူလိုက်ဆရာတော်တွေကိုင်းလိုက်မှာကြိုက်လားမကြိုက်ဘူး။အဲ့တော့မအပ်သွားဘူး။မကဲ။နောက်ကတော့မနေ့ကသွားတယ်ကတ်လို့ရတယ်လေ။ဘောဘောမိသားစုကြိုက်မကတ်လိုက်ဘူး။ကတ်လိုက်ရင်အဲ့ဒီတနေ့လေအပိစာပုတ်ပေးရတယ်။နောက်ရဘုလို့မရရင်ဝီနီးနာလေဆရာတော်တွေကခုနားထားဆိုပုတ်ပေးရလက်ထဲချိမှာကြိုက်တယ်။အဲ့ဒါမျိုးတွေရောတင်စရာတွေအများကြီးရှိတာမရှိဘူးလား။ဒါကြောင့်ဘွားမိတ်ဆွေများသိအောင်တင်ရလိမ့်မယ်။တင်ကြပါအခြေအနေခွင့်ဟာပေးလို့ဟုတ်တယ်လား။အခုမြန်မာနိုင်ငံမှာရှိတဲ့ဓမ္မရေဒနာလေးဘွားမိတ်ဆွေတို့စီရောက်လာပြီ။ရောက်လာရင်ဘယ်သူတွေပဲယူလာတာ။ဘယ်သူတွေပဲလက်ဆင်ကန်ကန်ဘွားမိတ်ဆွေတို့ခံယူတတ်ဖို့တော့သို့တော့အမှားနဲ့အမှန်တော့ပြချပါစေ။ဒါဆိုရင်တရားတွေလာဟောတဲ့ပုဂ္ဂိုလ်တွေလည်းများလာပြီ။ဒီတင်တဲ့နေလည်းရှိလာပြီ။အော်ကျမတင်နေရဲ့အမှန်ကြီးလို့ပြပါဘူးစဉ်းစားဆရာတော်ရေဟုတ်တဲ့တရားတွေရှိလာပြီအဲ့ဒီမှာလည်းတရားလက်မှန်ကမှာဆက်ရလိမ့်မယ်တရားကျင့်စဉ်တွေလည်းအများကြီးရောက်လာကြပြီလာလာပြီးတရားစခန်းတွေမှာအမှားတွေလည်းပါတတ်တယ်အမှန်တွေလည်းပါတတ်တယ်ကိုယ့်အကောဘယ်ရမှာလဲဘယ်ရမှာလဲစစ်ပြီးတော့အဲ့ဒီလိုဘယ်ပေတယ်နဲ့စစ်မလဲဆိုတခြားပေတယ်နဲ့မတိုင်းဘူးအပြီးမှာပေတယ်နဲ့တိုင်းတယ်အဲ့တော့ဒီမှာပေးတဲ့အတိုင်းဆိုခုမှပဲစိတ်ပန်းရောက်ပြီးတော့ဘာမှတိုင်းနေသဘောပေါက်တယ်ဗေတိသွားအောင်ဆိုရင်တင်းချုံ၉ဘိုင်းကမထမ်းပိုင်းနေတာပါ
กรรมชาติโหดได้ดีกรรมชาติพันธุ์อย่างไรอ่ะบอกว่าเนาะอะไรเนี่ยดีอ่ะโกโกไรเนี่ยจะอ่ะชวนดูสิดีปกว่าดีกว่าตอดาบันဖြစ်ပြီးသူများပြောတဲ့ตอดาบันဆိုသူများပြဿနာလည်းမဆုံးနဲ့ตอดาบันဆိုသူများပြောလို့မရဘူးအရိယာဖြစ်ဖို့ဆိုတာเนาะတချို့ကတော့မသိတော့အဲ့ဒီပုဂ္ဂိုလ်ကနေပြီးတော့ตอดาบันလက်မှတ်ထုတ်ပြီးတာနဲ့ตอดาบันလက်မှတ်သူပြမှာထုတ်ပြီးနေတယ်เนาะအမေရစီလက်ထက်တော်မှာသောတာပန်ရဲ့တက္ကရာကလည်းလက်မှတ်မထုတ်ဘူးအခုလက်မှတ်တွေထုတ်လိုက်လက်မှတ်ကြီးတက္ကရာနဲ့အမားရည်များကြီးသောတာပန်ဆိုအဲ့တော့သောတာပန်ဆိုသူများပြောရမှာကိုယ့်အကူပြရမယ်เนาะအဲ့ဒါမျိုးလေးတွေရှိလားမရှိဘူးလားအဲ့အဲ့ဒါမျိုးလေးတွေတတိထားပြီးတော့နောက်တရားကိုအထုတ်တဲ့အချိန်မှာခန္ဓာကိုယ်ဒီပြင်းမဆင်းရဲလို့ရင်တရားမရဘူးခန္ဓာကိုယ်အလိုလိုက်လို့ရင်လည်းတရားမရဘူးမျက်စိမှဖြစ်ရမယ်အဲ့တော့ပြင်းမဆင်းရဲလောက်အောင်သွားနေရင်ကြင့်နေရရင်တော့အဲ့ဒီလေးတွေလွဲနေလို့ဒါမှတ်ပြီးတော့ဘာမှမဖြစ်နေ။ဒါလေးတွေကဖျားရတဲ့တရားကိုတိုင်းလေးလေးနော်အဲ့ဒီပေဒံကြီးကို့မှာမမိသေးဉာဏ်ဆိုတဲ့ပေဒံနဲ့တိုင်းရ။ကို့ပေဒံမတိုင်းကို့တဲ့ဉာဏ်ပညာအားဖြင့်ကြီးတဲ့တကယ်တိလကမာဒီပညာရှိသောဆရာတော်တော်ကြီးတွေမေးပြီးတော့ဟုတ်ပြီနော်ဉာဏ်မမိဉာဏ်ရဲ့ဆက်ဉာဏ်မီအောင်တော့ကြိုးစားမယ်။မမိသေးရင်အဲ့ဒီကို့တဲ့ဉာဏ်အားကြီးတဲ့ပုဂ္ဂိုလ်မေးဒီမေးဒီမန္တလာဒီရာဒီပြောသွားတဲ့စကားဒီမန္တလာမာသလာတိုင်းပြည်တော်ဉာဏ်မမီဝိသိကိစ္စဆောင်ဝင်တဲ့မတိကကြောကြတဲ့ရဝိသိကိစ္စဆိုဒီမှာတရားတရားတဏ္ဏကံကံရဲ့ကျိုးနဲ့ယုံမှန်တရားဖြစ်ခြင်းအဲ့ဒီဝိသိကိစ္စဒီတိကကြောကြတဲ့ရဉာဏ်လေးကိုတော့စေဖို့တော့ပြင်းနေတဲ့ဝိသိကိစ္စဆောင်ဝင်တဲ့ဝိသိကိစ္စကိုပေါ်ထားတဲ့ဉာဏ်ကဉာဏ်လေးကိုတော့စေဖို့တော့ပြင်းတဲ့အခါမှာယုံမှန်တရားဖြစ်တဲ့ဒါကြောင့်ယုံမှန်တရားဖြစ်ရခြင်းဉာဏ်မမီလို့အဲ့ဒီအချိန်ကျရင်ဉာဏ်မမီရင်ဉာဏ်ရင်းဆက်ပြီးတော့ကိုယ့်ရဲ့ယုံမှန်တရားပယ်ဖြောက်ရတယ်အဲ့ဒီယုံမှန်တရားကအပယ်ကျနိုင်တယ်နော်ဝိသိကိစ္စဆိုတာအပယ်လေးကိုကျနိုင်တယ်အဲ့ဒါကြောင့်ဝိသိကိစ္စတန်လန်းနဲ့မသိရဘူးသိရင်အပယ်ကျတယ်ဒါကြောင့်ယဟန်တရားကိုအနည်းငါးပေါင်းလုံးလုံးသတ္တဗျာဆော့ပြရှင်နေတဲ့ကအထုတ်ခဲ့တဲ့ဉာဏ်ဟန်တော်တပါးရှိကတ္တမာရီပညာအတန်ရှိစဉ်သူသင်လို့ရတယ်ပြန်လို့ရတဲ့အချိန်မှာသူ့တီလာကိုပြည့်စစ်တဲ့အချိန်မှာတခုတော့ဟလာတင်းနဲ့သွားလိုက်တဲ့အချိန်မှာကမ်းမကိုတက်လိုက်တဲ့အချိန်မှာခေရလူးသွားတဲ့အခွဲအဲ့ဒီကမ်းကပြပြနေပြီးဘေးမင်းတွေကဆွဲပြီးတက်လိုက်တဲ့အချိန်မှာဘေးမင်းလည်းတော့ပြက်ပြီးသားညဟန်းတော်များအပင်တွေကိုမဖြတ်ရအဲ့ဒီဘေးမင်းကပြက်ပြက်တဲ့အကုတူတွေတင်းတင်းလေးကိုသွားပြီးတော့ငါတွေဝင်းပြီးပိုက်ပါမစင်ကြပါလားလို့အဲ့ဒီတန်တရားလေးဖြစ်ပြီးပေလုံသွားတဲ့အချိန်မှာအဲ့ဒီမြေကမ်းသားမှာလည်းပိန်ကောဒီပမာဏရှိတဲ့ငါးယူပါဖြစ်တာအဲ့တော့ဝိနည်းယပုဂ္ဂိုလ်ဆောင်ပုဂ္ဂိုလ်ဆောင်တန်တရားအဲ့ဒီဟာကဝိသိကိစ္စဝင်သွားလို့အဲ့ဒါမျိုးကဘာလို့လဲဆိုအာဘပြန်ဖြေလိုက်ပြတ်သွားနေပြီအဲ့ဒါမျိုးတွေနီးနေမလုခဲ့ရင်လည်းကြက်တယ်ဒါကြောင့်ဝိသိကိစ္စဝင်လာရင်ကံကံဤအကျိုးရတနာတော့မာကံကံကျိုးမှာယောမတန်တရားဖြစ်လာတယ်။တရားနဲ့ပတ်သက်၍၊တရားနဲ့ပတ်သက်၍၊တဏှာနဲ့ပတ်သက်၍၊ကံနဲ့ပတ်သက်၍၊ကံကျိုးနဲ့ပတ်သက်၍ယောမတန်တရားဖြစ်ပါတော့ပါ။ဉာဏ်ရှိသောပုဂ္ဂိုလ်များမေးပါ။ဒီလိုဆိုရင်အဲ့ဒီဝိသိကိစ္စပြီးဝိသိကိစ္စတန်းတဲ့နဲ့တည်သွားရင်ပုဂ္ဂိုလ်ဆဆိုတာဖြစ်ပြီးတဲ့အာဟုတို၌နောင်ကတံပြန်ဖြစ်တာပုဂ္ဂိုလ်ဆဖြစ်ပါတယ်။ဒါကြောင့်ဝိနည်းနဲ့ပတ်သက်၍ယောမတန်တရားဖြစ်တဲ့ဝိသိကိစ္စအဲ့ဒီအရည်တော့ငါတောင်မဖြေလဲရပါလားအဘမဖြေလဲရပါလားဆိုရင်ကုတ်ကုတ်စာပြီးတော့ဝိနည်းကုတ်ကုတ်စာအဲ့ဒါကြောင့်ဒီကငရေအပေကိုကြာပါအပေမှာငရေမဟုတ်ဘူးခရစ်စတာဖြစ်တယ်တဘောကကြာငါမေးဆိုဒါလေးတွေအာရုံပြုပါနားလည်ပြီနော်ဒါကြုံလုံးလေးတွေပြောတာဒီနေ့မှဆက်ကြည့်ရင်ဒုက္ခရစရိယအချင်းချင်းပြီးဘောဓိပိစေပန်လင်းဘွေနဲ့ပလီဘွေလို့ပဲခေါ်ပန်လင်းဘွေလာတဲ့စင်တာလေဟုတ်လားအနေဝိနာပန်လေးကိုတွေ့တာပါဆောင်ကြီးရက်တာဆိုတော့အာလာယိနတာပလီလာပလီဆိုပါရီပါလာယိနတာနေမို့ကိုယ်စားပလီလာဒီမှာလာနှလုံးလားနှလုံးပါဆောင်ကြီးတတာပန်လာယိနတာနေတွေ့တာဆန္ဒနာ28မြန်မာပိုင်းမှာဘောဒီဒီချေပလီဝိနာပန်လေးဘဝတမန်ကိလေသာမန်အဘိဓိဃာမန်ခန္ဓာမန်ပြည့်စုံတယ်မိမိမှန်လား
ิพิงอะอรหัตตะเมญญะโหไม่ยะมียะหันนะဖြစ်သေးဘူးอรหัตตะเมอรหัตตะปุญญะဖြစ်သွားရင်ยะหันนะဖြစ်ပြီอรหัตตะเมอรหัตตะปุญญะยะหันนะဖြစ်ပြီအခုတို့လည်းမရှိခုတို့လည်းပြုတ်เสียမှာလို့ပြုတ်ကာမြာကရိယာမဟုတ်လားအဲ့ဒါမဟာကရိယာဆိုတာอรหัตตะเมอรหัตตะปุญญะပြီးတဲ့ยะหันนะဒီမှာနောက်မှဖြစ်တာမဟုတ်လားအဲ့ဒါတပိညုတ္တဉာဏ်ဆိုတာခရီးဖြစ်ပြီးနောက်မှရတာလေအဲ့ဒါမဟာကရိယာတပိညုတ္တဉာဏ်တော့သူရင်းသိတယ်ပါလာလေတရားတစ်စက်ကြာဟောရင်ဟောပြီးကိုးပါတော့ရုပ်တရားတရားဆိုတာမဲလေးပါရဲ့ကိုလေးပါရဲ့နိဗ္ဗာန်ရဲ့ဟုတ်လားကိုးပါတော့ရုပ်တရားတရားဟူတော့ဤဘုရားဤကုန်လုံးစုံတို့ကိုစင်ကျင်တယ်စင်ကျင်ပြီးရင်ပါလို့လေဝေသာလီဤမှာခုနပြောပြီးဒီတိုင်းမဲ့တစ်ချက်သုံးချက်ကြာနိုင်ညင်ဘယ်တော့ညင်သုံးရံပတ်လုံးပါလို့လေအရေးဉာဏ်သားကိုပြုတော်မူတော့ရှင်နာတာမထေကဲ့သို့တဲ့အခုရတနာတုတ်ကိုရွတ်ကြမယ်သင်ရမယ်သင်လို့ကိုယ်တိုင်လေသူရတနာတုတ်ကိုမရွတ်ဖြစ်မှာရှင်နာတာကိုစင်ငင်ပြီးတော့ဝေသာတိပိဒုတိသားတွေပေါ်မှာမလုပ်ရကရုဏာစိတ်ကိုဖြစ်ကြပါဟုတ်လားဒီရာဒီတရားတော်အယုံပြုနေသည်ရတနာတုတ်ဖြစ်အားမဟုတ်တော့ဖြစ်တာမဟုတ်သေးဘူးဒါဒီရှင်းဆရာကြီးတွေချက်ထားတာကိုသင်ခဲ့တယ်ခဏကဲဘုဇောကြမယ်ပါဠိကိုလိုက်ကြည့်မယ်ပဏိဒါနာတော့လည်းမဖြစ်တဲ့အတိုင်းရှိပါပဋ္ဌာယပဏိဒါနာတော့ပဋ္ဌာယမြင်ပေါ်ပါလိမ့်ခံတတ်ချာကတ္တတတ်ချာကတ္တဆိုမြတ်စွာဘုရားဤလိုတတ်ချာကတ္တဓာတာပါရမီယောတတ်ချာကတ္တဆိုမြတ်စွာဘုရားရှိဤတတ်ချာကတ္တဆိုတဲ့အသေးလေးလားဟုတ်လားရှင်းဆရာတော်ကြီးတွေရှင်းမရစွာဘုရားရှင်းဘုရားတော်တွေကဲတို့ဟိုကွာတော်လမ်းကြောင်းတစ်ခုတည်းပဲဘုရားရှင်းဘုရားရှင်တွေဒီလမ်းကြောင်းကိုတတ်ချာကတ္တာတတ်ချာကတ္တာရဲ့အသေးပေရပြောသူတို့သာလုပ်တယ်လုပ်သူတို့သာပြောတယ်ဆိုရင်ဒီနော်အဲ့ဒါမြတ်စွာဘုရားရှင်တို့ဒီပြောတဲ့အတိုင်းလည်းလုပ်တယ်လုပ်တဲ့အတိုင်းလည်းပြောတယ်တတ်ချာကတ္တာဆိုတာဆိုလို့တတ်ချာကတ္တာမြတ်စွာဘုရားရှင်ဒီမာရီလေးဒါတာပါရမီရောဒါတာဆိုကစေပါရမီစေကဒါတာဥပပါရမီရောဥပပါရမီစေကဒါတာပရမတ္ထပါရမီရောတိဆိုရင်ပရမတ္ထပါရမီစေပါဆိုပါရမီစေကဥပပါရမီစေကပရမတ္ထပါရမီစေပါဆိုပါရမီအပြား30တမတ်ဒိဗ္ဗပြည့်တမတ်ဒိဗ္ဗဆို30 30တော့ပါရမီကိုဖြစ်ခြင်းတမတ်ကိလပါရမီရောမြင့်ဆောင်ခြင်းပြီးရင်ပိစမဟာပရိစ္ဆာတိပိစဆိုတာနာမဟာပရိစ္ဆာတိဆိုတာရှင်ကြီးမှာမြင့်ဆောင်ခြင်းလောကတ္ထစရိယပေါ်မှာခံညာတ္ထစရိယဘုဒ္ဓတ္ထစရိယတိဆိုလောကတ္ထစရိယလောကတာအာလုံးဘဒဝါများထဲချင်းအောင်မှာပါပြီသားญาตตะสรีเยสวยงามอย่างจิตพุทธัตตะสรีญาณติสอพยาธิยิด้วยจิตเนี่ยสอสรีญาณเนี่ยมาบုံดูပြောจริงเนาะเต็งโตสรีญาณโยสรีญาณเต็งโตสอ3บาหอล่ะเต็งโตสรีญาณโยพี่ปิสิมาบวรสอนอกสงบวะพยาธิเนี่ยนอกสงบวะนั่นแหละกัปปะวกันเจนสออเมไบเจมาอเมเยตาเอ็งเจมาပရိသတ်နေနေတာပေါ့ဗျာအဲကြောင့်ဓမ္မဝောကကျမတို့ဒီဘာပုဂ္ဂိုလ်တွေလဲဓမ္မတေကပုဂ္ဂိုလ်တွေပေါ့ဗျာအမေရဲ့သားရင်ဆိုတော့အခုပြိမာမာယာဒေဝီရဲ့ဝမ်းကြတဲ့ခေတ်မှာပါလို့ဇာတိနဲ့တွေ့တာဇာတိဆိုတာတုတ်ကံလို့ပြောရင်ဇာတိအမိဓမ္မလို့ပြောရင်ပရိသတ်နေပေါ့ဗျာပရိသတ်နေနေတယ်တဲ့ဒါပြီးတော့အဘိနိခမနာဘယ်လိုဖတ်မလဲအဘိနိခမနာလို့ပါပါအဘိနိခါလေးကမနဲ့တွဲတယ်။ခါလေးကိုမာလေးနဲ့တွဲထားတယ်။ခမနံလို့ခါတယ်။အဘိနေခမနံဘယ်လိုခါလဲ။အဘိနေခမနံ။အဘိနေခမနံလို့ခါတယ်။အဘိနေခမနံ။အဘိနေခမနံဆိုတော့ဖောင်းမြင်။ဖောင်းမြင်နေ။ပြီးရင်ဗဒာနစရိယဆိုတဲ့အတွက်ကြောင့်ဒီနေရာမှာဗဒာနစရိယဆိုတာဒေါက်တာစရိယကျင့်အောင်ပြောတာ။ဗဒာနစရိယဘော
ติวิจันติวิจันตะวิญญูติญาณะปริวิจันโลกะเมตะวิญญูติญาณะปริวิจันติวิจันสัจโชวินติตะวิญญูติญาณะปริวิจันสัตะวิญญูติญาณะโชวินติเอามาปาหาได้ด้วยนะตะวิญญูติญาณะโกโลပြောจริงตะวิญญูติญาณะโชวินติจินสัตะวิญญูติญาณะตะจองตะวิญญูติမမမကြီးနောက်ပြီးပါလာတော့ဇမေပညာဓမ္မစက်တာတရားဟောတယ်ပေါ့လားဒါကိုပါဠိမှာကြည့်လိုက်ဓမ္မစက်ကကဝုဇ္ဇေတံဓမ္မစက်ကမဝုဇ္ဇေတံမဖတ်ဘူးပါဠိကဝုဇ္ဇေတံနဲ့တွဲတယ်ဓမ္မဓမ္မပဲဓမ္မစက်ကကဝုဇ္ဇေတံလို့ဖတ်တယ်
့ရှိရေးလို့တက်သွားတွေ့တာအစကမှန်သွားရင်ရေးလို့ရတယ်ဆရာမလည်းတော့ရှိရေးတက်လိုက်တာအချိန်မကြီးနဲ့ပါဠိဖတ်နေနေရေးသွားနားမလည်ဘူးเนาะဒါဆိုရင်နှလုံးစိတ်တွေ့ရင်အပေါ်တော့အသက်ကြီးနေဒီမှာနှလုံးစိတ်ရရဲညာကြီးစာညာလေးနှလုံးစိတ်ဒီဒီမှာလည်းညာကြီးဆိုတာညာလေးနှလုံးစိတ်ဒါကပတ်ဆောင်နှလုံးစိတ်ဆိုနှလုံးစိတ်ကိုညှာဆရာကြီးအပေါ်တော့အသက်ကြီးနေဒီမှာလည်းအပေါ်တော့အသက်ကြီးနေဒီမှာလည်းအပေါ်တော့အသက်ကြီးနေဒီမှာလည်းအပေါ်တော့အသက်ကြီးဟုတ်လားနှလုံးစိတ်ရင်ခချက်တွင်တက်ပြီးရေအကန်းပါဠိမနေနဲ့ကတ်ကျင့်နေတော့တော်တော်များများဖတ်တတ်သွားတယ်ဒါဆိုရင်ဖတ်လိုက်တဲ့အခါကာယေဘတာပတ်အလဲချာယေမြန်ဝိတ္တပြင်းညာလေးတစ်ချောင်းပြင်းညူဒါဝံဝိမြန်ဝိတ္တပြင်းညာလေးရေးချာညာနာဂျီဘတာနံဒါဒီအားကြောင့်ညာနဲ့ပတိဝေဒံဆိုရင်လုံးဝအသိဝင်ပဲဒါမျိုးကြာရင်ငါပါလေးရဒီအမြင်ကြုံနေတာဒါဒီကျွတ်ရဲ့ပရိဝေခံပရိဝေခံဆိုတာဖိုးရိတိဖိုးရိတိပါဘာလို့ဖိုးရိတိလဲတဲ့တပိညုတ္တအာမရဉာဏ်ကြီးဆိုဉာဏ်နဲ့တပိညုတ္တဉာဏ်ကြီးကိုဖိုးရိတိပါဠိလိုခိုင်းတာဒါဒီယုတိညာနာပရိဝေဒာညာလို့ခိုင်းတယ်ဒါI'm ready to be
Now, so this is not the way, now, so no one, now, so no one, so I am sitting now, so no one, now, hold up, I don't have a walk and day, Saturday, and I'm not.
的天嘛，你啊的真真正正保安，六个的时候，欢迎啊，我明天开门呢，六开门，明天开门呢，六六个的，你干嘛把人家带来？你干嘛？好简单，你开门呢，说六个的，啊，明天挂的起来哟，啊，出国六个的，你妈说没白天嘛，我这白天你要嘛，六六六个，六个啊，然后六个的，啊，没白天嘛，我没得着话说，你要嘛。六饼啦，没白手的，啥地炒面，比六饼都最作业啦，最作业。但是的时候，切乌马，切乌马，把我们里边伢子给追乌马，啥子伢子也得帮你个娃来，要钱要乌马，你们最作业，多大本钱哦？最作业呀，我听小伙跟奶奶去切，切乌马，不给哦。然后他说的来，他们面对的开呢，你现在就没事了。你这里的开呢，你现在就说，你这里不来嘞，你不多好干，不多好干，不过我话我都明白。怎么说，啥地方话，那路不嘞，你少不要路走了，啥地也闹路话的，啊，比你他们呢，比你大嘞，把咱那十里年，我的万里。我问。
Okay, I do the rules on me. Then he can't.